တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animas Anime ကနေပြန်တူတူလိုက်ပါတယ်ကျွန်တော်ရဲ့နှစ်ဆက်ပြီးမဲ့ Anime ကတော့ The God of High School ရဲ့ Episode 1ပဲဖြစ်ပါတယ်ဇလန်ရဲ့အဆမှာတော့ကန်းချီမှာဆော်လူတွေနှိပ်တာခံနေတဲ့လူ၃ယောက်ကတောင်ကိုရီးယားဝင်စီပတ်မှုချင်းကိုဖုံးဆက်ပြီးမင်းဘွားမင်းတွေးထားမကြခင်မင်းကောင်ကမရေမှုနဲ့တရားဆွဲမယ်လို့ထင်ချောက်လိုက်ပြီးတရားရုံးမှာတွေးကြရအောင်လို့ပြောကဖုံးချလိုက်တယ်ပြီးတော့ငါတို့နဲ့လာရှင်ချတဲ့ကောင်မှတ်ပြီလားလို့ပြောခဲ့ပြီးပတ်မှုချင်းကိုဘလို့မှုထက်တက်လို့ရသေးလဲဆိုတာကိုဝိုင်းစင်းစားနေတော့အဲ့ချိန်မှာမိုးသက်လေပြင်းနေကြလာပြီးကောင်းကင်ဘော်ကနေတခခုကြလာတာကိုသူတို့အားလုံးကရကြည့်နေခဲ့ကြတယ်ခဏနေတော့ရဟန်းရင်ဘော်ကနေကျုံးတစ်ခုလုံးလဝါရကြီးထင်နေတာကိုတွေ့လိုက်ရတယ်။တစ်ဖက်မှာတော့ပတ်မှုချင်းကသူ့ရဲ့စပွဲကိုလဝါနဲ့ရိုက်လိုက်ပြီးနေရန်ဘော်ကပကြီကားကိုကြည့်ကငါတို့မှအချိန်မရှိဘူးဆက်လိုက်ကြရအောင်လို့သူ့ရဲ့လက်ထောက်ကိုပြောလိုက်တယ်။အဲ့နောက်မှာတော့မိုးရွာထဲမှာကလေးတယောက်ကငိုနေခဲ့ပြီးသူ့ရဲ့ဖိုးကတော့မငိုပါနဲ့မူရီရီမောပြီးနေစမ်းပါလို့ပြောလိုက်တယ်။မူရီကတော့မတော်လို့မရဘူးလားလို့မေးတော့တငယ်ချင်းတွေအများကြီးထားဖို့ပြောကထွက်သွားခဲ့တယ်။မော်ရီကတော့သူ့ရဲ့ဖိုးကိုကြည့်ကငိုနေခဲ့ပြီးအဲ့ရကနေနူထလာခဲ့ကနေရံမှာချိတ်ထားတဲ့သူတို့မြေဖို့နှစ်ယောက်ရဲ့ဓပုံကိုကြည့်နေခဲ့တယ်။အဲ့နောက်မှာပြန်အိပ်ဖို့ပြင်လိုက်ပြီးတောဆရှိတာကိုသတိရလာခဲ့ကနာယီကိုကြည့်လိုက်တော့နာယီကပြတ်နေတာကိုတွေ့လိုက်ပြီးနောက်ကျနေမန်းတီကအိမ်အားကိုပြေးဆင်းရင်းနဲ့စပိန်မြန်နင်းကထွက်လာခဲ့တယ်။တစ်ဖက်မှာလည်းမျိုးတဲကလူတွေအားလုံးကတောင်ကိုရီးယားနိုင်ငံရဲ့တိုင်းပြိုင်ပွဲ God of High School ကိုစိတ်ဝင်စားစောင့်မျှော်နေကြပြီးပြိုင်ပွဲထဲဝင်ပါမယ့် Handel Wee ကသူ့ရဲ့လုပ်ထဲကနေပွဲဘက်ကိုထွက်လာခဲ့တယ်။ကမာလီတယောက်လည်းပွဲကိုဘယ်လိုသွားမလဲဆိုတာကိုမသိလို့တိုင်းသမားတွေကိုလမ်းမေးနေခဲ့ပြီးသူတို့ရဲ့ကြော်သားတွေကိုငန်းကမိုက်တယ်လို့ပြောလိုက်တော့ဆရာသမားတွေကလည်းအဝတ်ပါချုပ်ပြီးပြတယ်။တဖက်မှာတော့ပွဲကိုလာနေတဲ့မူရီကဘာမှမစားရသေးလို့ဘိုက်တွေစာနေခဲ့ပြီးလက်မဖွာကြီးတယောက်ပတ်စံရည်အလူခံလိုက်ရတာကိုတွေ့လိုက်ရတယ်။အဲဒါကြောင့်လစ်တုတ်တဲ့ဆိုင်ကသမားနာကိုစပိန်နဲ့ပြေးလိုက်ခဲ့ပြီးအချိန်လုံးကလမ်းမေးနေတဲ့ကောင်မလေးယူမီရာကိုဝန်တိုက်မိခဲ့တယ်။မော်ရီကတောင်းမှန်ပေမဲ့မီရာကမချေနှက်တာကြောင့်မော်ရီလည်းသူ့ရဲ့ကိစ္စကိုပြောပြလိုက်ပြီးသူတို့နှစ်ယောက်ပေါင်းကဆိုင်ငယ်သမားနောက်ကိုလိုက်တယ်။အဲ့မှာဆိုင်ငယ်သမားကပတ်စံတွေကိုကျဲလိုက်တာကြောင့်မီရာလည်းသူ့ရဲ့တရားထားနဲ့ပြေးခုတ်လိုက်ပြီးလွဲသွားကဆိုင်ပေါ်နဲ့တိုက်မိခဲ့တယ်။ဆိုင်ငယ်သမားကသူ့လွတ်ပြီဆိုပြီးပြောနေတော့ဟန်ဒယ်ဝီကရောက်လာကထိုးလိုက်ပြီးအလစ်တော်သမားကိုဖမ်းမိသွားကသူတို့သုံးယောက်လည်းချင်းချင်းကြည့်နေကြတယ်။အဲ့နောက်မှာသူတို့လည်းပွဲကိုတူတူသွားခဲ့ကြပြီးပွဲကိုရောက်တော့သူတို့ချင်းချင်းမိတ်ဆက်လိုက်ကြကတဖက်မှာတော့ဒိုင်လူကြီးကပြိုင်ပွဲဝင်တွေကိုကွင်းထဲကိုဖိတ်ခေါ်လိုက်တယ်။ဒိုင်လူကြီးကပြိုင်ပွဲဟာကိုခံပညာဘောင်းဆောင်ပြိုင်ပွဲဖြစ်လို့ဘလို့တိုက်ခိုက်မှုမျိုးမစုပ်ကိုလက်ခံပြီးလက်နက်တွေလည်းအသုံးပြုခွင့်ရှိကအချိန်တတ်မှတ်ချက်လည်းမရှိတာမို့လို့အနိုင်ရဖို့အတွက်ဆိုရင်ရန်သူကိုအမှောက်သိတာနဲ့ရန်သူကိုရှုံးပေးရလို့ရမှာပဲဖြစ်တယ်လို့ပြိုင်ပွဲစီမင်းစည်းကမ်းတွေကိုရှင်းပြခဲ့တယ်။အတော်ဆုံးကိုခံပညာရှင်တွေကိုတော့ပြိုင်ပွဲရှင်းပတဲ့ခေါင်းဆောင်တွေကတရိုက်ဖိတ်ခေါ်မှာပဲဖြစ်တယ်။ပြိုင်ပွဲဝင်တွေကိုတလာအတွင်းရွေးချယ်မှာဖြစ်ကြောင်းရှင်းပြပြီးပြိုင်ပွဲဝင်တွေကိုကွင်းထဲကိုဖိတ်ခေါ်လိုက်တယ်။ဒိုင်လူကြီးကဆက်ပြီးပြိုင်ပွဲဝင်နေပတ်ထားတဲ့လက်ပတ်ကနေဝှထားတဲ့သူရဲ့အဆင့်နဲ့သွေးကိုပြသထားပြီးနာနိုဆက်တွေကိုပြိုင်ပွဲဝင်နေရဲ့ခန္ဓာကိုယ်တွေကိုထည့်သွင်းထားလို့အဲ့လူရဲ့အခြေအနေတွေကိုဆက်ကဖော်ပြနေမှာဖြစ်ကဘလို့တရားမျိုးမစုပ်ကိုကုသပေးမဆရာဝန်တွေလည်းရှိတာမို့လို့စိတ်ကြိုက်ချနိုင်ကြောင်းပြောတယ်။သူကဆက်ပြီးပြိုင်ပွဲကိုနိုင်ရရှိတဲ့သူတွေဟာသူတို့လိုချင်တဲ့စုတွေကိုပြိုင်ပွဲကျင်းပသူတွေကဖြည့်ဆည်းပေးမှာပဲဖြစ်တယ်လို့ပြိုင်ပွဲရဲ့စုချောင်းကိုရှင်းပြနေခဲ့တယ်။အဲ့နောက်မှာတော့ပြိုင်ပွဲဝင်တွေကိုဆက်ချခိုင်းခဲ့ကအချိန်ပြည့်လို့ကြံတဲ့သူတွေကအနိုင်ပေးလို့ပြောလိုက်တယ်။အဲ့ဒါကြောင့်သူတို့လည်းဆက်ချကြပြီးဂျူဂျစ်စုသမားတျုပ်တိုင်းသမားနဗန်သမားဒုက္ကမလက်တီသမားဒါသမားနဲ့ကျွန်တော်တို့ရဲ့ဇာလိုက်ကြီးဂျမိုရီတို့ကလည်းသူတို့ရဲ့အခွက်တွေကိုစပြကြတယ်။အဲနောက်မှာတော့ပွဲကိုနောက်ကျမှရောက်လာတဲ့ကမ်မန်စ်ကိုဒိုင်လူကြီးတွေကအပြစ်ပေးတဲ့အနေနဲ့သွေးလျှော့ကဝင်ချခွင့်ပေးလိုက်ပြီးအဲကောင်ကဝင်လာတာနဲ့ချက်ချင်းပဲအကုန်လုံးကိုလိုက်ကန်ခဲ့ကရန်စတယ်။အဲဒါကြောင့်မီရာကဝင်တာပြီးချောင်းနဲ့ကန်လိုက်ကကမ်မန်စ်ကတော့ချစ်စရာလေးဆိုပြီးမီရာရဲ့စကန်အောက်ကိုငုံကြည့်တယ်။အဲ့မှာမော်ရီလဲကမန်ဆွတ်ရဲ့ဘောင်းမီကိုချွတ်ချလိုက်ပြီးချစ်စရာကောင်းတာတွေကိုအတော်ကြိုက်တဲ့ပုံပဲအတွင်းကန်တော့ဆင်လေးနဲ့လို့ပြောလိုက်တော့ကင်မန်ဆွတ်ကလည်းအထက်ကဟာကလည်းဆင်ပဲလို့ပြောလိုက်ပြီးမော်ရီကိုကန်လိုက်တယ်မော်ရီလဲရှောင်လိုက်ရင်လက်ချော်သွားပြီးအကန်ခံလိုက်ရကချက်ချင်းပဲကမန်ဆွတ်ရဲ့ခြေတော့ကိုတရားရအောင်လုပ်လိုက်တာကြောင့်သူတို့လည်းဘသူပိုချမ်းလဲဆိုတာကိုပြဖို့အတွက်လေပေါ်တက်ချကြတယ်အဆုံးကြီးချုပ်ပေးခဲ့ကြလို့တကယ်ကျင်းတော်အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်